เดี๋ยวมาเยอมูชิตบเอาด้านซ้ายลูกตั้มายามะตบาวะเตยาริซูวาริซูวาเรเตยาริกาอัจฉะละติยัสสาพยาฮ้อถ่าในไดเปลี่ยนพี่รอก้าวเฉ็ดฉะจีโลชิง34မျိုးရှိအားလုံးပေါင်းလိုက်တဲ့အခါကျ34မျိုးရှိအဲ့ဒီ34မျိုးပြန်ပြီးတော့အထက်ကရာဆရာကြီးကပြန်ပြီးတော့ကောက်ချက်ချပြတာအဲ့34မျိုးကနံပါတ်1ကဒေါသကြီးတယ်ဒေါသကြီးလွန်းရင်ဘုဒ္ဓလားသုတ္တန်နမှာရှိတယ်ပြင်းထန်တဲ့ဒေါသနောက်တစ်ခါဉာဏ်မျိုးဖွဲ့တဲ့ရုပ်မာတဲ့စိတ်ထားရှိတယ်ကျေစုကမ်းတယ်မာရဲနဲ့အမြင်ကံကံရေးအကျိုးကိုငြင်းပယ်တဲ့အမြင်ရှိရတာဝတ္တလဓမ္မနောက်တစ်ခုကကိုယ့်အဖြစ်ကိုကိုဖုံးကွယ်ဖို့ကြိုးစားရင်တတ္တဝါတွေကိုညှင်းဆဲတတ်ရပြီးအကျဉ်းလာကင်းလို့ရှိရင်မြေရဏီကုန်းတွေကိုပိတ်ဆို့ပြီးတော့ဒုက္ခရောက်အောင်လုပ်ရင်တရားပစ္စည်းကိုမတရားသဖြင့်ခိုးရင်ကျွေးယူပြီးတော့နေလီလှဲစားပြီးပြန်ပြီးမပေးဆက်လို့ရှိရင်နောက်တစ်ခုကတရားပစ္စည်းကိုအနိုင်ထက်လူရဲ့တိုက်ခိုက်လူယူမယ်ဆိုရင်နောက်တစ်ခုကရုံးပြင်ကနာတက်ပြီးတော့တတ်တည်မတရားတတ်တည်ထွက်ဆိုရင်နောက်တစ်ခုကမိတ်ဆွေကိုပြစ်မှားရင်နောက်တစ်ခုကယေရှုမသိထက်ရင်နောက်တစ်ခုကယေရှုပြုခဲ့တဲ့ယေရှုကိုအတိမတ်မပြုဘဲနဲ့ယေရှုကမ်းလို့ရှိရင်နောက်တစ်ခုကလူတွေကိုလှည့်စားထားလို့ရှိရင်ခုနလိုလိန်ညာပြီးတော့အလုပ်ရမယ်ပါညာနဲ့လိန်ညာပြီးတော့ခေါ်ပြီးတော့လှည့်စားတတ်မယ်ဆိုရင်အကုသိုလ်အမှုတွေကိုပြုပြီးတော့ဖုံးကွယ်ဖို့ကြိုးစားမယ်ဆိုရင်တချို့အလေးလေးနည်းနည်းထပ်ထပ်ပါ။နောက်နံပါတ်16ကလည်းပဲအဲယေရှုကမ်းတယ်။နောက်တစ်ခုကလှည့်စားတယ်။နောက်တစ်ခုကညှင်းဆဲတယ်။နောက်တစ်ခုတစ်မျိုးကတစ်ခါလှည့်စားတယ်။လှည့်စားမှုလှည့်စားနည်းလေးတွေတော့ဒုက္ခထာနဲ့သူမတူညီတာလေးတွေပါ။နောက်တစ်ခုကျတော့ပါတော့ဆိုလို့ရှိရင်အတုခန္တနာကုကုကုချီးမွမ်းတယ်ပရဝမနသူတော်ဘာကိုရှုတ်ချတယ်။နောက်တစ်ခုကရောတကစောင်းမြောင်းတယ်အပြစ်တင်တယ်အပြစ်ပြောတယ်သူများအလှူတွေလှူတာတွေကိုဟန်တားတယ်ယုံညံ့တဲ့အလိုဆန္ဒတွေရှိတယ်ကိုယ့်အကုန်နှမျောလွန်အားကြီးတယ်ကောက်ချစ်ဆင်းနေတယ်အကုသိုလ်မှုပြုတဲ့အခါမှာအဆက်မရှိဘူးအကြောင်းလားမရှိဘူးဘုရားနဲ့တပည့်သားတန်ခါးတွေကိုဆဲရတတ်တယ်ချိန်ပေါင်းတတ်တယ်ချင်းချောက်တတ်တယ်နောက်ဆုံးမှာယဟန္တာမဟုတ်ဘဲနဲ့ယဟန္တာလို့လိလိဝါကြွားပြောဆိုပြီးတော့ပစ္စည်းဥစ္စာတွေကိုအသုံးပြုတယ်ရလာတဲ့လက်လက်ပါတွေကိုအသုံးပြုတယ်ဆိုတယ်အလုံးပေါင်းလိုက်တဲ့အခါကျတော့34မျိုးရှိတယ်ဒီတုတ်တံအဲ့ဒီလိုအပြုတ်အမူစိတ်နေသဘောထားတွေရှိတဲ့ပုဂ္ဂိုလ်ဟာမတလားပဲအဲ့ဒါကိုမြတ်စွာဘုရားကတစ်ခုချင်းတစ်ခုချင်းအသေးစိတ်ဟောကြားပြီးတော့ဝတ္တလဆိုတာလူရဲ့ပုံမှန်တဏ္ဍာန်ကိုချိပြောရတာမဟုတ်ဘူးသူ့ရဲ့လှုပ်ဆောင်ချက်သူ့ရဲ့စိတ်နေသဘောထားသူရဲ့အပြုအမူတွေနဲ့တာပတ်သက်တယ်ဇာတ်နဲ့လည်းမပတ်သက်ဘူးဒါကြောင့်မလို့မြတ်စွာဘုရားကဆိုလိုတာကငါကဝတ္တလမဟုတ်ဘူးဒါကိုတိုက်ရိုက်ဆန့်ကျင်ပြီးတော့မပြောပေမဲ့လို့သူကိုယ်တိုင်လည်းဝတ္တလမဟုတ်ဘူးဒီလိုအမူချင်းရှိတဲ့ပုဂ္ဂိုလ်ဟာဘယ်သူပဲဖြစ်ဖြစ်ဝတ္တလပဲဒီအမူချင်းကင်းမှဖြစ်မနာဆိုတာဖြစ်နိုင်တယ်အမျိုးသက်မြင့်မြတ်တဲ့အမျိုးကဖြစ်လို့ညံ့တယ်လို့သတ်မှတ်လို့မရဘူးအမျိုးသားကနှိမ့်ငယ်လို့နှိမ့်ကြတယ်ရုံပါတယ်လို့သတ်မှတ်လို့မရဘူးဆိုတဲ့အကြောင်းကိုမြတ်စွာဘုရားဆက်ဟာဘာကိုမှဟန့်တားလို့မရဘူးဇာနိုင်တဲ့ပုဂ္ဂိုလ်လည်းတရားဓမ္မရှင်းလို့ရှင်ထူးခြားမြင့်မြတ်တဲ့တရားဓမ္မတွေရနိုင်တာပဲ
สามีเนี่ยบอกกูฮาเลยมาเข้าหน้าลูลูสิเอริสักมาด้านไหนมูเรเปย์จ้าตัวมาเวสุลูรากะเขาทราบว่าเนี่ยสยบผู้สุนที่บอกกูเนี่ยสิริตวรานเนี่ยมูเจนีบอกมามูดีเลยดูรอลูกเขาเส้นยันดูเส้นนี้ดูสุราเรฮาตุเยสิริตวรานบอกมาเขาเนี่ยที่อะไรเขาเนี่ยบอกกูฮาดูรอลูกเขาไหมมาเก่าเนี่ยเดียร์อะไรแกเอาเนี่ยปกกูฮะเลี้ยงมาเว้ยลูกทีลูกโลกาจีอ่ะยศิลเลนี่อะไรกูยศวิญญาณยศิลเลนนั่นมาบุมชีอ่ะแต่แกจีด้วยฮะดูเรียตันนั่นมาเว้ยสิ่งเดียร์สุรากูคุลุชินเลนหัวใจเจ็บเสียบเอริลุชินเลนหัวใจอะไรเด็กฮะยศวิญญาณกูวัดละอภิสุสวิบโยสุเรปาราดวาซาปูนายีฮะทบเจ้าบีโรเอ็มดามะเสียหัวเนี่ยเลดิชาเลยลูกสบีรู้สิเท่ามันจีนูบีน่าสมานตัวฮะเสียกูกู้ไว้เด็กปกุฎยาตระหนักงตีด้วยเลยลูกเอริตเอาดามาที่ลูกสุดาเลยถ้าจะมุดยาเช่นกันตัวเจมเปรย์ได้ลูกพอตลอดสิจังแต่ยามยาอมูเจนยาอุติสินาเลชาดัชเช่โดยเรื่องฮะยิ่งยาเด็กปกุฎชิบุยาด้วยที่ที่อะไรกูทุกท่านมาไม่ใช่องค์จูดาจายามาใช่เด้ดีที่อะไรไม่ใช่ผู้สูรสิงดูเรื่อยๆแต่ไม่ใช่บิดามีเนี่ยเด็กปกุฎิพิจามาพิเดลสุรากุเชิกันอาเจอาลุงติชินาเลจับีดูเราลูกเขามีเนี่ยเด็กเส้นเนี่ยเด็กปกุฎิพิจามาจูซาอาทุกดงมุนัยยาวาเซกงดี